အားလုံးပဲမင်္ဂလာပါဗျာကျွန်တော်ဒီနေ့မှာတော့ဒီမှာ EV ကိုကားရေးဆေးရဘာတွေဂီယူဆိုင်ရမယ်ဆိုတဲ့အချက်လေးတွေကြောင့်ပြောပြမှာဖြစ်တယ်။ခီးသွားတာကြီးပဲအရှိမတော့ဟာပျော်ပွဲမန္တလေးသွားတာ17ရက်ရှိတယ်။ရွှေပြည်သွားတာ10ရက်ရှိတယ်။ရွှေပြည်ပြန်လာတဲ့ချောင်းတော်သွားတာလေးဒီအောက်ပိုင်းတွေဘာတွေရမှာပဲတွေဘာတွေတော်တော်များနေဘိုးရင်းသွားတာဆိုတော့ဆေးကိုဆေးရမယ်။အခုဒီမှာကျွန်တော်ကားရေးဆေးနေပြီ။အစတော့ကတော့ကားကိုရေအချမ်းထိုးလိုက်တယ်။ဆက်ပြတင်ပြရတယ်သူအောက်ပိုင်းတွေဘာတွေပါဆေးရမယ်ပြောတယ်။ Okay အဲ့တော့ဆက်ကြည့်အောင်လူရာလေးကြီးကျွန်တော်ပြင်နည်းနည်းချင်းပြောပြအောင်တင်ပြီးွားတဲ့အချိန်မှာလုံးဝသူတို့ကားကိုပုတ်တဲ့အဝတ်လေးတတ်တတ်ရှိရပါတော့ဒါဘော်ဒီကိုတိုက်တဲ့အဝတ်လေးတတ်တတ်ရှိအဲ့အဝတ်နဲ့တီးတန့်တိုက်တယ်ဘာလို့လဲဆိုတော့ဒါတွေကကားအစ်စ်တွေဗျာကားအစ်စ်တွေဆိုတော့ဒါဆင်းရည်ပိုင်းထင်သွားမှဆိုကြောကားတော့ဒါ PPL ကတ်ထားဖြစ်တဲ့အတွက်ဒါနည်းနည်းတော်သေးတယ်တချို့ကားက PPL တွေပိုင်းမကတ်ထားဘူးဆိုလို့ရှိရင်တော့ဒါပိုပြီး queue ဆိုင်ရမှာပါEV ကားတွေကိုရေးဆဲတဲ့အခါမှာအရေးအကြီးဆုံးကဒီ charging အပေါက်နေရာပါ။တချို့ကားတွေကတစ်ပေါက်ပါတယ်၊တချို့ကားတွေကနှစ်ပေါက်ပါတယ်။ဆိုတော့ကျွန်တော်ဒီ charging အပေါက်ကိုဒီလိုမျိုးဟိုတေချောင်လို့ပိတ်ထားဖို့လိုတယ်။နောက်ပြီးတော့ဒီ charging အပေါက်တွေပါရေးထိုးပြီးဆေးတာတွေပါမလုံသင့်ဘူးပေါ့နော်။ဟိုဆေးလို့မရတာမဟုတ်ဘူး၊ရရတယ်။ဒါပေမဲ့မလုံသင့်တာပေါ့ဗျာ။ဘယ်လိုပဲဖြစ်ဒါဟိုလက်စစ် MPR တွေအများကြီးဒါဒီကနေပြောစီးဆင်းပြီးတော့ကားကိုအားသွင်းနေတာဖြစ်တဲ့အတွက်ဒီနေရာကိုရေးထိုးပြီးဆေးတာတော့မလုံသင့်ဘူး။ Air pressure နဲ့နေပိုင်မှုတ်ပြီးတော့ဖုန်နေပိုင်ခါလို့ရကအရေးအကြီးဆုံးကဒီစက်ခန်းပဲပြောအောင်ပေါ့เนาะဟိုပုံမှန်ကားမှာဆိုရင်ကျွန်တော်ဒါအင်ဂျင်ကန်ဒါပေမဲ့ဒါအင်ဂျင်ကန်မဟုတ်တော့ဒါစက်ခန်းပေါ့ခုနကလည်းကျွန်တော်တိုင်ပင်ကြည့်တယ်အခုကားအရင်ကညစ်ပတ်လာရင်ဘယ်လိုလုပ်မလဲဆိုတော့သူကစင်မာနဲ့ပေါ့ရင်းနှွေးခွင်းနဲ့စေးလို့ရတယ်အခုကတော့ကျွန်တော်ကလက်နဲ့ရသလောက်လိုက်တုပ်တယ်ပြီးလို့ရှိရင်လေမုတ်တဲ့ခန်းနဲ့လိုက်ပြီးတော့ဒီခုံတွေကိုထွက်သွားအောင်လို့လိုက်ပြီးတော့မှုတ်လိုက်တာပေါ့เนาะအခုတော့တော်တော်ရှင်းနေပါတယ်တကယ်တော့ဘာမှသိပ်ပြီးတော့ဟိုညင်ညက်ပတ်ပတ်တွေရှိနေတာမဟုတ်ဘူးခန်းထဲမှာပေါ့ဘာတွေပါလဲဆိုပြီးမိမိနေတဲ့အတူရှိရအဲ့တော့ကြောက်ဒီမှာဒါဆိုရင်ကူလန့်နှစ်ဘူးဒီမှာဆိုရင်ဒါ wiper အရှိပြန်ဘူးဖိုးဘက်မှာဒီအားဆိုလို့ရှိရင်ဒါ brake seat ဘူးပေါ့နော်ပြီးလို့ရှိရင်အဓိကကျွန်တော်အခုမှပြန်ပြီးသတိထားမိတာတခုရှိတယ်ဘာလဲဆိုတော့အခုမှချုပ်တန်းကြီးတစ်ခုပါတယ်တော်တော်များများမှာကျွန်တော်မတွေ့ရဘူးပေါ့နော်ဒီမှာဒီစက်ခန်းကြီးတစ်ခုလုံးဆိုချုပ်တန်းတစ်ခုပြန်ထည့်ပြီးတာအဲ့ဒီကတော်တော်လေးစိတ်ဝင်စားဖို့ကောင်းတယ်မိုက်တယ်ပေါ့နော်ဒီဥစ္စာဒီ video ရဲ့အနည်းချုပ်ကိုပြောရမယ်ဆိုလို့ရှိရင် EV ကိုရေးဆေးတဲ့အခါမှာဒီအသွင်းနဲ့ plug ပေါက်တို့ engine ကန်းပေါ့ engine ကန်းတော့မဟုတ်ဘူးဗျာစက်ခန်းပေါ့စက်ခန်းတို့ကိုရေးထိုးပြီးတော့မဆေးတင်သေးဘူးပေါ့နော်ဘာလို့လဲစက်ခန်းနေပါလေဆိုလို့ရှိရင်လေမုတ်ပြီးဆေးတာပို့ပြီးအဆင်ပြေအချောက်လေးတုပ်လိုက်ပေါ့ဗျာခုနပြောသလိုပေါ့အဲ့လိုမှမဟုတ်သေးဘူးဆိုလို့ရှိရင်ရေနွေးငွေးနဲ့ဆေးတာမျိုးကြီးလုံးတင်တယ်အထူးသဖြင့်ကတော့နောက်ပြီးတော့ဒီအသွင်းနဲ့အပေါက်ပေါ့အသွင်းနဲ့အပေါက်ကျွန်တော်ကားမှာဆိုတော့အသွင်းနဲ့အပေါက်ကတစ်ပေါက်တယ်တချို့ကားကတော့နှစ်ပေါက်ရှိတယ်အများဆုံးတော့ဖုံးလောက်ပဲတက်မှာဖြစ်တဲ့အတွက် air pressure နဲ့ပေါ့နော်ဟိုလေလေးမုတ်ပြီးတော့တန့်ရှင်းလုပ်လိုက်လို့ရှိရင်တော်တော်လေးအဆင်ပြေသွားပြီကားကိုအပြင် body ကိုတုံးမဲ့ဆိုလို့ရှိရင်အပြင်ကို body တုံးတဲ့အဝတ်တွေပြီးအတွင်းကန်းတုံးမဲ့ဆိုအတွင်းကန်းတုံးတဲ့အဝတ်တွေနဲ့တိတိတတ်တန့်လေးတုံးတဲ့ပါတယ်ပြီးလို့ရှိရင်အခုကတော့ပန်ကုတ်တင်လေးလုပ်ပေးနေတာပေါ့နော်ဂျာတိကဘိုးကရွာနေတယ်ဆိုတော့ကျွန်တော်ခီးနေသွားတာများတယ်ခီးသွားတာများတော့ဒီအပြင်နေမဟုတ်ဘူးဒီကားရဲ့အောက်ပိုင်းနေမှာပါတဲနေဖုန်နေများနေတာဖြစ်တတ်တယ်အဲကြောင့်မလို့အောက်ပိုင်းနေလည်းတေချာကြာကြာနာနာဆေးတင်တယ်အဲ့ဒီမှာအထူးသတိထားကြရတခုရှိတယ်အဲ့ဒါဘာလဲဆိုတော့ EV ကားတိုင်းမှာစက်ခန်းထဲမှာပဲဖြစ်အောက်ပိုင်းမှာပဲဖြစ်ဖြစ်လင်မောလိုင်းနေညင်နေရတဲ့ဟာဆိုလို့ရှိရင်အဲ့ဒါ high voltage line ပဲအဲ့ line ကိုသွားပြီးတော့အထူးသဖြင့်ရေဒီပိုင်းနဲ့သွားမထိုးနဲ့လက်ဒီပိုင်းနဲ့သွားမကင်နဲ့အဲ့ဒါအရန်အရေးကြီးတယ်တောင်းတိုင်ဝမ်းတော့ဒီလက်တကန်းမှာတော့ရှိမယ်လို့တော့မထင်ဘူးဒါပေမဲ့ရှောင်ရက်ပြီးတော့များသွားပြီးတော့မကင်မိပါသေးနဲ့အဲ့ဥစားအနေနဲ့များပါတယ်ဘာမှတော့မဖြစ်နိုင်ဘူးဖြစ်ရင်လည်းမကောင်းဘူးပေါ့နော်အဲ့ဒါလေးကိုသတိထားသင့်တယ်လို့ကျွန်တော်အနေနဲ့ယူဆပါတယ် MAD ကိုကျွန်တော်ရင်တော့မသိဘူးကျွန်တော်တော့ခုတစ်ခေါက်မီတင်လာတော့ကျွန်တော်ကားကိုလကားရေးဆေးပေးလိုက်တယ်ရေးလဲရေးဆေးပေးလိုက်ပါအခုဘာဖြစ်လဲဆိုတော့အဲ့ဒါကျွန်တော်တခုဆိုလို့ချင်းတခြားဆိုင်မှာဆိုကျွန်တော်မတိုးတော့ဘူးတော်ဒီဆိုင်မှာပဲလာပြီးတော့ရေးဆေးဖြစ်တယ်အဲ့တော့ကားလေးတွေကိုလည်းချက်ပါကျွန်တော်ကိုလည်းချက်ပါသိသွားပါ